ဒီကိစ္စလေးနဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့သူ့မှာပဲရှိတယ်။ဒါပေမဲ့လို့သူဟာဒီလိုလက္ခဏာအခြေခံအပြင်နဲ့ချက်ရှိတယ်။တစ်ချက်ကလူမှုရေးဌာနနဲ့အနေနဲ့လက္ခဏာ။ဒုတိယတစ်ချက်အနေနဲ့သူ့ကြောင့်အချက်တခြားလူတွေဒုက္ခရောက်တဲ့အဖြစ်မျိုးကိုသူနိုင်ငံရေးရမလုပ်နိုင်။ဒါကြောင့်ဒီလိုလုပ်တယ်။သူအပြစ်မရှိဘူးဆိုတာအဓိကအပြစ် ဒီလူမျိုးကြတာဘုမ။ဒီလူမျိုးကြီးဖောက်လာဒီတဲ့ရောက်တာသူ့အနေသူ့ကြောင့်မဟုတ်ဘူး။ဒါဒီတဲ့ရောက်လို့ဒီပြဿနာဖြစ်တယ်သူ့မှာပြင်မရှိဘူးလို့ပြောတယ်ဆိုတော့ဒါကတရားရုံးကိုပြောနေတဲ့အကောင်မဟုတ်ပါဘူး။ကျွန်တော်တို့ကိုကြည့်တဲ့အကျဉ်းကိုပြောပြတယ်။ဒီကြောင့်ဆိုတာကသူလုံလို့ရှိရင်ရတော်လဲတို့ဘာရောက်မယ်။ ဘုံမလို့ကိုင်ရတဲ့လူလူကြီးတွေလည်းတို့ခါရောက်သွားတာကိုပြောတယ်။ဒီကြောင့်ဒီကြောင့်အချားကြည့်ဒီဥဒုက္ခရောက်တာကိုဒီဘယ်တော့မှမလုပ်ဘူး။ဘာလို့တော့အာမသိဘူး။တန်ခါမသိခဏနားမယ်ဆိုတော့ ကျွန်တော်တို့ကစစ်ချင်းပြစ်လိုက်ပါတယ်အတွေ့အကြုံလားဒါကြံ့ကြုံလို့ဆရာကြောင်းမရှိဘူးဒီနေ့ကျွန်တော်ပါတယ်ဟုတ်တယ်လေးနိုင်ကိုနောက်ပါတယ်ဒီသင်္ကန်းလေးတော့ကြောင်းကြံမထွက်လာဘူးအားလုံးဖုန်းပေါ်ဆက်တာဘာတိကပြောတာမသိနိုင်ဘူးကျွန်တော်တို့ကမှကြည့်ပါတယ်နောက်တစ်ဖက်မှာအခုပြောနေတဲ့စစ်တွေကိုပြောနိုင်တယ်ကြောင်းရင်လာမယ့်နောက်တစ်ဖက်နေ့ရောင်းပေါက်တန်းတွေကိုဒီလိုလောက်ဆိုရင် ဘာလို့လဲကြာဘာဖြစ်ပြီးလဲအဲ့ဒီကိုရောက်ပါဘူးပြင်မပြရတော့ဘူးဒီကောင်းသားရောက်ပါတယ်ဒီရောက်တော့ပြန်ရောက်တယ်ပြီးပါတယ်ပြန်ရောက်တဲ့ဒီနေ့နေ့ရောက်တယ်ဒီနေ့လုံးမှာ